ကဲပါနောက်မိတ်ဆွေတို့ဒီအရင်ဆုံးဒီအိမ်မက်တထောင်ဆိုတဲ့ဒီ software လေးဝင်တော့ဒီမရှိသေးဘူးဆိုရင်ဒီ Google Play Store မှာကြောက်ပြီးတော့ download ရတယ်အခုဆိုကျွန်တော် download ထားပြီးတော့ကျွန်တော်ဒီ server လေးကိုအရင်ဆုံးဖွင့်လိုက်မယ်ပေါ့နော်ဒါ internet လည်းမလိုဘူးလို့ကျွန်တော်မိတ်ဆွေတို့အရင်ဆုံးပြောပြပေးခြင်းနဲ့ဟုတ်ကဲ့ဒီတစ်ယောက်ပြလိုက်ဆိုတာနဲ့ပေါ့နော်ဒါဆိုရင်ဖြားတော့ဒါမိတ်ဆွေတို့ဒီကဏ္ဍလေးဝင်တော့ပါမိတ်ဆွေတို့ဒီအနှလုံးသွင်းလုံးစိတ်ဝင်စားနေတဲ့မိတ်ဆွေများဖို့ဆိုရင်ကျွန်တော်ဒီမှာဒီနေ့ကဘာပဲတန်းထွက်သွားရည်လဲဆိုတာပေါ့နော်ဒါမိတ်ဆွေပြန်ကြည့်လို့ရတယ်ဒါဆိုရင်ကျတော့ကြည့်လို့ရဆိုတော့ကျကကိုနံပါတ်ရိုက်ချလိုက်ရင်သူကဘာကိုပြောချင်တာလဲမဟုတ်ဥမာမှာ33000ပြန်မန်ဘလူးပေါ့နော်အဲ့လိုမျိုးပေါ့နော်ဒါဒီရှမ်းလိုမျိုးလက်တူရေးထားတယ်ဖမာလိုမျိုးလက်တူရေးထားတယ်ဒါကြောင့်မိတ်ဆွေတွေအဆင်ပြေတယ်ပေါ့နော်ဒါမလိုပေါ့နော်ဒါဒါမိတ်ဆွေဒီ EC တုံးလို့ရတယ်ဥမာဒီပုံမှာဆိုရင်ဒါကျကဒီမှာပေါ့နော်ဒီ search bar ပုံမှာဆိုရင်ဒီမှာပေါ့နော်ဒါ share တဲ့ logo လေးပေါ့နော် Facebook လိုမျိုး share တဲ့ logo လေးထည့်ရတယ်ဒါမျိုးဆိုတော့ချက်နေလိုက်ပါ။ဒါဒီညမှာပြီးခဲ့တဲ့ဘက်က939တန်းပြီเนาะထွက်သွားတာ။939ကိုကျတော့ချက်နေကြည့်လိုက်မယ်။ဖုန်းဆုပ်ဆက်မဟုတ်ချင်တော့ဒီ939မဟုတ်တော့ပြ။ဒီထွက်လာတာပါဘယ်ကနေတော့မသိဘူး။ဒါပေမဲ့မျိုးဆိုဒီနံပါတ်ကိုเนาะအင်္ဂလိပ်လိုရိုက်ရှာလိုက်တာနဲ့ဒီလိုမျိုးကြတာပေါ့เนาะဒီလိုမျိုးကြတာလေ။ဒါဆိုရင်ကျတော့ဒီပြန်နှိပ်ပြီးတော့ဒါတို့ကဘာဟိုရေးချဖုန်းဆုပ်ဆက်ပေါ့เนาะဒီလိုမျိုးပါ။တခြား highlight ရိုက်ရှာလို့ရတယ်။ဥပမာကျွန်တော်ရှောက်ပြီးတော့ရိုက်ကြည့်လိုက်မယ်ပေါ့เนาะ။ဒါဆိုရင်ကျွန်တော်ကရှိကုတ်တုံညာဆိုရင်ကျတော့ဒီမှာရှိကုတ်တုံညာဆက်ပြမှုကြတာပါเนาะဟုတ်ကဲ့ဒီလိုမျိုးနဲ့မျိုးဆိုဒီဒီ software လေးကိုဒီ development ချဲလို့ဘာလို့ထွက်လာခဲ့မှာဆိုဒါမျိုးဆိုဒီ backend သူကဘာအထိတ်ဆိုင်ကိုပြောချင်လဲဆိုဒါမျိုးဆိုပြကြည့်လို့ရပါเนาะဒီ video ကိုဆက်လို့ကြည့်ရှုပေးကြမယ့်ဆွေများအတွက်သူပဲကြည့်စတဲ့ရှိပါလိမ့်ခင်ဗျာနောက် video မှာပြန်လဲဆက်တွေ့ကြเนาะအားလုံးပဲမင်္ဂလာရှိသောညနေလေးဖြစ်ပါစေဗျာ